ဒီကမ်ဘလူပစည်းကြီးဖြစ်စဉ်ကလည်းဒါကမ္ဘာမှာတော်တော်လေးအိုးအိုးကအိုးအိုးကျွတ်ကျွတ်ဖြစ်သွားတယ်။ NASA ကအနေနဲ့လည်းမရှင်းနိုင်မလင်းနိုင်ဖြစ်တဲ့အထိကိုဖြစ်သွားတယ်။ NASA ကဘက်ကလည်းပြန်ရှင်းတယ်။ရှင်းပေမဲ့လည်းဘလောက်ပဲသူရှင်းရှင်းသူရှင်းတဲ့အကြောင်းအရာကသူရှင်းတဲ့အကြောင်းအရာဆင်နဲ့ဆင်နဲ့ဆင်နဲ့ပရွက်စင်လို့ဖြစ်တယ်။သူကဘလို့ပဲရှင်းရှင်းဒီဘက်ကဆင်လို့ဖြစ်သွားပြီ။အင်အားကြီးသွားတယ်အကောင်ကြီးသွားပြီ။ဒီဘက်ကပရွက်စင်လို့ဖြစ်တယ်။ဘလို့မှသူဘလို့ရှင်းရှင်းဘာမှမထူချောင်း။အဲ့တော့ရလကပါလဲလို့မင်းကိုနိုင်ငံသားကလေးငယ်ပစ္စည်းပေါ်စားလေးတွေတည်ဆုံးပေးသွားရတယ်။အသက်ပေးလိုက်ရတယ်။တည်သွားတယ်ဘာမသိညာမသိဘာမဆိုင်ညာမဆိုင်ကြမ်းကြပ်ပြီးတည်သွားတယ်။ NUG PDF တွေရဲ့ဒီနိုင်ငံကြီးအရမသွားဘဲနဲ့လက်နက်ကင်ပုံကန်ဒေါ်လာမှုကမှုကြောင့်တစားကန်ဖြစ်နေမြေသားပင်ဖြစ်နေကလေးငယ်လေးတွေတည်ပြီးသွားရတယ်။စစ်တပ်နဲ့ရင်ဆိုင်တိုက်တာစစ်တပ်နဲ့ရင်ဆိုင်ဒီလိုမတိုက်ကြဘဲနဲ့ကြားတာတစားမြေသားပင်ဖြစ်နေကလေးငယ်လေးတည်ပြီးသွားရတယ်။ဆိုတော့ဒါဟာဒီနေ့ဒီချိန်ဆက်ပြီးတော့ဒါဟာရက်တင်ပြီဆိုတော့ပိုသိတဲ့အရာဖြစ်သွားပြီ။နောက်တစ်ခုကနိုင်ငံကြီးမှာကလေးငယ်ကိုချသုံးတော့မတင်တော့ဘူး။နိုင်ငံကြီးမှာတတ်သိရှိကြရင်တိတ်တတ်သိရှိကြလို့ရှိရင်နပ်ပွဲစီရှင်တိုက်ကြဒီအရသားတွေရှိတဲ့နေရာတွေတစားကံမလုပ်ကြနဲ့လက်ရသားရှိတဲ့မြေပြင်နေရာတွေစွန့်ခွာဒီလိုလုပ်ရမယ်အဲ့တော့ရွာတွေအနေနဲ့လေစကိုင်းမကွေးအပေါင်းမြန်မာနိုင်ငံတစ်ခွားမှာရှိတဲ့တနံတရားမှာရှိတဲ့ရွာတွေအနေနဲ့လေကို့ရွာကိုကို့တိဖို့လိုပါတယ်ကို့ရွာမှာတနက်ကင်ထားတဲ့လူတစုရှိလာပြီဆိုတော့ねအဲ့ဒီရွာအနေအများလာပါတယ်အဲ့ဒီမြောက်ပါဘုသူတွေများလေဆိုတော့အဲ့ဒီရွာသားတွေတွေအနေအများပါတယ်ဒါလေးတော့အခြေခံသိကြသေးချင်ပါတယ်ဟုတ်တော့ကိုရွာမှာတနက်ကင်ထားတဲ့လူစုရှိပြီဆိုတာနဲ့အဲ့တနက်ကင်ထားတဲ့လူစုကရွာဒုက္ခပေးပြီးမပေးရင်အဲ့ရွာလူစုကိုနှိမ်နှင်းပို့လာတဲ့စစ်တပ်နဲ့ထိတိုက်တွေးနေရွာဒုက္ခကိုတယ်ဆိုတာဖြစ်တယ်။နှစ်မျိုးပဲရှိပါလေ။တနက်ကင်ထားတဲ့လူစုရွာမှာရှိနေလို့အဲ့ရွာပိုလုံးချုံသွားတယ်ဆိုတာဘယ်ခက်မှမရှိပါဘူး။မယုံရင်ခင်ဗျားတို့စမ်းကြည့်ပါ။ဘယ်ခက်မှမရှိဘူး။တနက်ကင်ထားတဲ့လူစုရှိလို့စစ်တပ်မဟုတ်ဘူးရဲမဟုတ်ဘူးနော်။တနက်ကင်ထားတဲ့လူစုရှိလို့အဲ့ဒီရွာတရွာတည်ငြိမ်အေးချမ်းသွားတယ်ဖွံ့ဖြိုးတိုးတက်သွားတယ်ဆိုတာရှိရင်ကျွန်တော်တရားလို့ထုတ်ပြကြည့်။ရှိဘူးဗျ။လုံးဝမရှိဘူးကြိုက်တဲ့ရွာပြောခင်ဗျားတို့ပြောမယ်ဝါတို့ဘာလို့ပြောလိမ့်မယ်ဝါတို့ဘာလို့ကရွာမဟုတ်ဘူးသူ့ဟာသူငကူတွေကတိုင်းရင်းသားအရေးလှူချတာဆိုင်ဦးအဲ့တော့ရွာရွာလူရွာတွေကကို့ရွာချင်းကြီးကိုတိကြဖို့လေလိုတယ်အဲ့တော့ကို့ရွာမှာတနက်ခိုင်တဲ့လူစုတွေလူစုတွေလူစုတွေများရှိလာပြီဆိုရင်တော့အဲ့ဒီရွာဟာတည်ကြတယ်တချီချီမှာတော့ပြဿနာကြီးနေရင်ဆိုင်နေတယ်အဲ့ကြရင်ခုလိုမျိုးမချောင်းဝင်မနာတာတည်နေရင်နာစရာကောင်းတဲ့တည်နေကိုကြားရမှာဖြစ်ပါတယ်ဆိုတော့ဒါလေးကိုတော့ရွာတိုင်းရွာတိုင်းကိုမြန်မာနိုင်ငံတလောမှာရှိတဲ့ရွာပေါင်း6000ကျော်တဲ့ကအရေးကြီးတဲ့အရေးပါတဲ့ရွာကြီးဟိုရွာကြီးရေးပါတဲ့ရွာကြီးက3000ကျော်ရှိတာဟုတ်အဲ့လို3000ကျော်ကိုပြောချင်အတိပေးချင်ပါတယ်ကျွန်တော်တို့အနေနဲ့ကိုရွာတွေမှာတနက်ကြိုင်ထားတဲ့လူစုရှိပြီဆိုရင်သတိသာထားကြပါအဲ့ဒီလူစုကြောင့်မယ်အဲ့ဒီရွာတစ်ခွက်အောင်နေပါတယ်အဲ့ဒီလူစုကြောင့်မယ်အဲ့ဒီရွာရဲ့လုံခြုံမှုက0အဆင့်ကိုဆင်းသွားပါတယ်အရင်ကရွာကသူတို့မရှိရင်တနက်ကြိုင်ထားတဲ့လူစုမရောက်လာရင်မရှိနေရင်အဲ့ဒီရွာတွေတည်ငြိမ်အေးချမ်းပါတယ်ရှိသွားပြီဆိုတာနဲ့အဲ့ဒီရွာတည်ငြိမ်အေးချမ်းမှုကအနေအများလာပါတယ်အဲ့ဒါလေးကိုအခြေခံတိဘူးတော့လို့ပါတယ်ဒါလေးတော့ထည့်ပြောတော့အဲ့တော့ကမ်ဘလူပစည်းကြီးဖြစ်စဉ်မျိုးမြန်မာနိုင်ငံတနန်တပြဘေရွာဘေဒီသားမှာမဖြစ်စီဘူးအတွက်ကိုရွာတိုင်းရွာတိုင်းကတတိထားပြီးတော့ကိုရွာကိုတည်ငြိမ်အေးချမ်းအောင်တတိထားပြီးတော့တနက်ကင်ထားတဲ့သူတွေတော်လန်ပုံကံပဲဆိုပြီးခေါင်းစဉ်တိုက်ပြီးတနက်ကင်ထားတဲ့လူတွေကိုရွာမှာမရှိအောင်နေကြဖို့လို့ပါတယ်ရှိရင်တော့အနေအများလာပါတယ်ရှိရင်တော့ဒီတက်ကတက်မတော်ဆိုတဲ့ဒီတက်ကလည်းမဖြစ်မနေသူကသူ့နေမြေရှင်းလင်းရသွားရှင်းရတဲ့ခါအဲ့ကြိုက်ထိတ်ထိုက်တွေ့တဲ့အခါရွာတွေကနေပြစ်တာခံပြစ်တာနဲ့ရွာတွေကပြန်ပြစ်တာနဲ့အပြန်အလှန်ပြစ်ကြရင်းနဲ့မဆိုင်တဲ့ကလေးငယ်လေးဖြတ်သွားဖြတ်လာနဲ့စစ်မြေပြင်နဲ့ဤနေရာမှာကလေးငယ်တွေရှိရင်ကလေးငယ်တွေတိကျသေးဆုံးပါပဲအဲ့ကြိုက်မိပါတယ်လေရင်ကွင်းတာကြပါတယ်ကျွန်တော်တို့ဘေးကကျွန်တော်တို့တွေလည်းစိတ်မကောင်းဖြစ်ရပါတယ်ဝမ်ပတ်နေဖြစ်ရပါတယ်အဲ့တော့ဒီဖြစ်စဉ်ကတော့ကျွန်တော်တို့သင်ခန်းစာယူဖို့အကောင်းဆုံးဖြစ်စဉ်တစ်ခုလို့ပဲပြောချင်ပါတယ်နှစ်ဖက်တိုက်ပွဲတွေကြောင်းဘာမှကောင်းလာတာမရှိဘူးနဲ့အခုလို့ဆိုးဝါးလာတဲ့တည်င်းနေကြီးပဲကြားနေရမယ်ဆိုတာကိုတော့သိစေချင်ပါတယ်နှစ်ဖက်တနက်ကင်ပြီးဒုတ်သားဆွဲရှင်းကြလို့တုတ်သားဆွဲရှင်ကြတော့နှစ်ဖက်တည်ကြည်မှုတွေပဲဖြစ်စီပြီးတော့နှစ်ဖက်ညှိနှိုင်းတိုင်မြှောက်တာလည်းငြိမ်းချမ်းမှုတွေရမှာပါတုတ်သားဆွဲရှင်လို့တော့တည်ကြည်မှုတွေပဲကြားရမှာဖြစ်ပါတယ်အဲ့တော့တည်ကြည်မှုတွေကိုခင်ဗျားတို့ကလိုချင်သေးတာလားလို့ပဲလူလူတော့မေ့ချင်ပါတယ်ခင်ဗျားတို့ရွေးချယ်တာခင်ဗျားတို့ရပါလိမ့်မယ်เนาะ